မြန်မာဘက်ကလက်နက်ကြီးကြီးကြာရောက်တဲ့ကိစ္စနဲ့ပတ်သက်ပြီးဖင်္ဂလားဒေ့ရှ်ကကန့်ကွက်စာပို့ထားတယ်လို့သိရပါတယ်ဖင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုမြန်မာဘက်ကလက်နက်ကြီးကြီးတွေကြာရောက်ခင်မှကြောင့်မြန်မာနေကြောင်းရဲ့ဘက်ကိုကန့်ကွက်စာပို့တယ်လို့ဖင်္ဂလားဒေ့ရှ်နိုင်ငံပိုင်းဖင်္ဂလားဒေ့ရှ်စမ်ဘတ်စန်ရှာ ပြည်သူ့အစိုးရနဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးဆွေးနွေးဆက်သွယ်နေပါတယ်လို့ဆိုပါတယ်။လက်နက်ကြီးကြီးတွေဟာရခိုင်ပြည်နယ်ကစစ်တပ်နဲ့အင်အားကြီးတိုက်ပွဲကနေပင်လယ်တွေဘက်ကိုကြားရောက်လာတာလို့ဒေါက်တာဟာဆန်မာမုတ်ကပြောပါတယ်။ဒါကြောင့်ပင်လယ်တွေပိုင်နယ်ထဲကိုမြန်မာဘက်ကလက်နက်ကြီးတွေနောက်ထပ်ထပ်မကြဖို့မျှော်လင့်တယ်လို့ပင်လယ်တွေနိုင်ငံခြားရေးဝန်ကြီးကပြောပါတယ်။မြန်မ